เตียนถ่ายงานเนี่ยประเทศนองกาโดตะชู่โยคีนี่ก็สันติตระญญามุเนี่ยเนาะจามุเนี่ยตรุยบวชดิกูเนบวชตองวาที่เปลี่ยนใจนะนี่กวนอาหมูโตไม่ผิดผู้เปลี่ยนไม่มีผู้บ่โหเตียนถ่ายนามาตรุจันจาผิดผู้ล่ะนี่ตะคูเนาะมันมีအဲ့တော့ကစင်းတဲ့အောင်ပြီးရိုးရရှိတရားထိုင်နေအဲ့လိုထိုင်နေခါမှာအစင်းရင်းစငါရင်းလောက်ကြတဲ့ခါမှာဟိုအလေးအောင်နေမြင်လာတယ်ဓမ္မယုံပေါ်မှာတရားထိုင်အလေးအောင်နေမှာလင်းထိုင်နေတယ်လို့ကျမ်းမြင်ရလေရေရေရေနေဖြစ်နေနိုင်စည်းနေတယ်လို့ခံစားရတယ်ဟိုစိတ်ထဲမှာလေရွှေလန်းနေပေါ့နော်နောက်ပြီးဟိုနောက်နေ့ကြာတော့ဓမ္မယုံနဲ့ခန္ဓာကိုယ်ကတတော်လောက်မြင့်တဲ့နေတယ်လို့ပုံပါမျိုးအဲ့လိုမျိုးဖြစ်နေတယ်။အဲ့လိုမျိုးခံစားနေရမျိုးနောက်တည်းကတော့အမမိဆုံးပဲ။အိနေကတော့ထူးခြားတယ်ပေါ့နော်။ကိုယ်ကတရားထိုင်လို့အကောင်းဆုံးအချိန်လေးနေရှိအင်းမနေ့ခုနာရီ၈နာရီဇင်းညံရှောင်းတင်တနာရီပြီးရောပြန်ထိုင်နေအဲ့ချိန်ကတမာရီအညာဆုံးပဲအဲ့နေ့တည့်ရကတော့ဒိုင်နေရင်းနဲ့ခနာကိုကပုံပါမျိုးအလိုအလင်းရောင်နေဖြစ်နေနိုင်စည်းနေရနေပြီးတော့တပြင်းပြင်းနဲ့အပေါ်ညင်းတက်သွားတာပေါ့နော်မြင့်တင့်သွားတာတခါရင်ကိုကမြင့်နေမြင့်နေလို့လိုက်မှတ်နေရင်ဓမ္မယုံခေါမူးနေထီသွားတယ်ထီပြီးတော့ဟိုလက်ပံပွင့်နေကြွေကြတယ်လို့ပြင်ကြလာတယ်အခွေးလိုက်ကလေးပေါ့အဲ့လိုမျိုးလေးပြင်ကြမျိုးကိုနေရမှာပဲကိုထိုင်ရသားလေးပဲဖြစ်သွားတယ်အဲ့အာမှာကိုကလိုက်မှတ်နေရအမှတ်တတိယလုံးဝမလုပ်ဘူးဟိုလေးဘာဖြစ်တာလဲဆိုပြီးတော့မျက်လုံးလေးဖွင့်မကြည့်ဘူးကြောက်တာနဲ့နာမျိုးလေးဖြစ်မသွားဘူးဟိုမြည်မြည်နေမြည်နေတက်တယ်တက်တယ်ပြင်ကြလို့လေးကြရင်ကြရင်အဲ့လိုမျိုးလိုက်မှတ်နေရပေါ့နော်အဲ့လိုမျိုးမှတ်ပြီးတော့အနေနဲ့ပြီးတော့အမှတ်တတိလေးရရင်စိတ်ထဲမှာလည်းအင်းချင်းမျိုးရှင်လင်းနေရင်အဲ့မျိုးလေးကိုထူးထူးခြားခြားခံစားရရင်အဲ့ဆရာတော်ကိုပြောပြတော့ဆရာတော်ကအဲ့တရားသဘောတွေပေါ့နော်အဲ့လိုမျိုးပြောတယ်အမိတော်ကအကြောင်းသူတို့အဲ့လိုမျိုးမဖြစ်ဘူးမိမိတခြားယုံကြည်တယ်လေဖြစ်ဘူးရဲ့လူနဲ့ရှိမင်းမဖြစ်ဘူးရဲ့လူနဲ့ရှိမင်းပေါ့နော်ဟိုလိုက်မေးနေတာမဟုတ်တော့တယောက်ချင်းရဲ့အတွင်ကြုံနေရောမသိဘူးအဲ့ဒါနဲ့ဟိုနောက်တင်းနေရင်လောက်ကြတော့ဟိုဒီမျက်စိရင်မှာရေးရေးရေးပြင်းဖြစ်နေတာအချိန်လုံးဟိုမျက်စိမိတ်လိုက်ရင်လေဟိုအာယုန်နေရာပုံလိုက်ပြောင်းလိုက်ပုံလိုက်ပြောင်းလိုက်ဟိုဒစစီနေရေးရေးရေးနေပြစ်တော်ရရလေအရင်မြင်နေပုံလို့ဟိုမြင်လိုက်တာနဲ့ပြစ်သွားမြင်နေမြင်နေလို့မှန်ပြစ်သွားရင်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 းနဲ့ပြစ်သွားတာတစားစီတစားစီပြစ်သွားတာတအားမြင်နေသူတို့ကလည်းတအားမြင်နေကိုကလည်းတခါလိုက်မှတ်တာပဲနိုင်အောင်မှတ်နိုင်နေပုံတော့အဲ့လိုမျိုးမှတ်နေရနေပြီးတော့မှတ်လို့ကောင်းနေအဲ့လိုကောင်းနေရနေပြီးတော့ဟာနေရင်သုံးရင်းလောက်နေကြအောင်ဟိုပြင်းတယ်လို့မျိုးဟိုအမှတ်တွေရောသွားတယ်လို့မျိုးဟိုတရားမှန်လာညီငွေးတယ်လို့မျိုးအဲ့လိုမျိုးတမျိုးဖြစ်သွားအဲ့လေဆရာတော်မရှိတော့ဆရာတော်ဒါတရားတဘောရင်ဖြစ်နေအောင်ပေါ့နော်အဲ့လိုနိုင်အောင်မှတ်ပေါ့လို့ပြောပြောတော့ကိုလေးအမှတ်တွေတိုးပြီးမှတ်တာပေါ့နော်အဲ့လိုမျိုးဒီဒီတော့ခံစားရတယ်ပေါ့နော်ဟိုနောက်နေ့တင်မှာတလားလောက်ဒီတရားစကန်ပြောင်းဝင်ပြီးဒါပေမဲ့အဲ့လိုဓမ္မယုံခေါမိုးထီတက်သွားတော့အောင်ဟိုပေါ့ပါပြီးတော့အိမ်ခံစားမှုမျိုးပြန်မဖြစ်တော့အဲ့တခါပဲထူးထူးခြားခြားကြုံမှုအောင်ပေါ့နော်ဟိုတော်တော်လေးနေဟိုထူးခြားအံ့ဩပြီးတော့ဝမ်းမြောက်ဝမ်းသာပေါ့နော်စိတ်ပျော်ရွှင်စရာကောင်းတဲ့တရားရတာလေးပေါ့အဲ့လေတခုကတော့တပွားလုံးမှာမမိနေထူးထူးခြားခြားလေးဟို
กูว่าลูกพี่แม่เนี่ยมันเทวดีเอ็นเอลอาลีกูรู้แม่มีเนียลีกูจบยาวะแต่เช้าตื่นมาลีที่เทดาวมาอุทุจารีด้วยเจ้าหนี้ชิจามาบุญเดียยาตาลีเจ้าหนี้จามาวะ